ဘိက္ခာမြာနေဥသိင်္ဂဟာယေဇူရေတော်ဝင်ဝင်ဝိဝောသာကုံကျိုးစွာရောင်းဝယ်ပြီးသားစုစီကျော်တော်မန္တလေးကမန္တိအရှင်ကျင်ပါ၍အနေနဲ့ရမတရားတော်သာကြောက်လာကြဘုသောဓမ္မဆွေတော်မြို့တော်ဘုရားပေါင်းတော်ကောင်းတို့ပေါင်းစုညီညာရှင်ကျင်ပါဘုသောသောဓမ္မသဘင်ဝဲဟောကြားအပ်သော โยคีปิสุยามีอิงคา5บาอภิเษกเตียรอเล่นในบาลียาวิปัตตนาเตียอัตถุเมโยคีญาตั่วหอบีบาสรุปโยคีเตียเมหอบาเมเนาะถ้าอย่างนั้นไปเตียโดสรุปแล้วเป็นบุญญีโดปูโซนิญาได တရားတော်ကိုမဟောကြားမိမနာကြားမိရှေးစွာတရားတော်ရဲ့ဘိုင်းရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးရဲ့ကုန်းတော်တရားတော်မြတ်ရဲ့ကုန်းတော်သံဃာတော်မြတ်တို့ရဲ့ကုန်းတော်များကိုသိကျိုးဖွဲ့ဆိုထားတဲ့ခရတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ခွင့်ရတော်ဓမ္မသမေဖွဲ့ပါမယ်အလုံးသောဓမ္မဆွေတော်မြတ်တော်ဘုရားပေါင်းသူတော်ကောင်းတို့ကလည်းပဲလက်အုပ်လေးကြီးညံ့သွားလေးကြီးချ တရားနာနေတဲ့အချိန်မှာတေလီဖုန်းများကိုပေးထားပြီးတော့အင်ဂျင်သက်သက်နာကြားပူဇော်ကြရအောင်ဟယ်လိုအာယုန်တော်ဆင်မသွားပဲနဲ့ဘုန်းကြီးတို့နဲ့အတူတူပဲပူဇော်လိုက်ကြပါဘုန်းကြီးတို့ဖြည်းဖြည်းလေးလေးရွတ်ဆိုပူဇော်ပေးပါမယ်ဘုရားလောကီသမုပ္ပနော ဟိတာယသဗ္ဗပါဏိနံဓမ္မောလောကေဓမ္မောပနောဒုက္ခာယသဗ္ဗပါဏိနံဓမ္မောလောကေဓမ္မောပနောဘုံညာခိတ္တအနုတ္တရ ဣတိနသာသစ္စာဝဇိနာဒုက္ခိတာဟောတုသတ္တောဘောဓောရဏသောဘယဘုဂိုင်းဣန္ဒုနာအိမမြေခောရမဖယရှင်ကိုရောမြတ်ကြီးသည် သဗ္ဗပါဏိနံခသိညာစွာတတဝါတို့ဤဟိတာယလောကီလောကုတ္တရာနဗျာသောအဇိအပွားအလုံးငါလောကေလူပြေနယလောကတအတွင်၌ သမုပ္ပန္နောသောကောင်းစွာမသွေဘွင်သောဘောဓောမူလာပါ၏ဓမ္မောမနိတံဖိုလိတံနိဗ္ဗာန်ပရိယောသဝသောအမြတ်တော်သာစေဝါသောတရားတော် သဗ္ဗပါဏိနံခသိညာစွာသတ္တဝါတို့ဤဒုက္ခယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဒီဝဝချမ်းသာဖို့ယံဘဝတန္တရာချမ်းသာဖို့ယံအလိုငါ
Loge lobye na ya loge de adwenai Dhammo bhano ho gongzwa madri Bwentong po bhakto bulavavi Dhammo to makhaja liyao palata liyao swadho เสียวโมอริยะตังฆาโรญะเนตวะยะโคละสิเทมโมตังฆาโรอะสิญะบังโตติตะวะปานีนะคะเตมยะสวาตะตะวะโตอิอนุตระอะตุมะสิยะละสวาโต โอยะเกตะกองมูญโญโตสายญูเจจายาเลอามีกองนี้ตะเพลโลกิลุเจนะยะโลกะตะอตวินาตะโมปันโนหอกองสวามะตุยบวนท้องปอบอกตอมูลาวาวิ อิเตนะทิสสาโอเสนาอิโตนุสังโพธุเปญ၍โหมันสวาปโยโสยาโตปนามาทิสสาสกาจังตาโตเตยาชิกินสิกังเวจะโกโตเตตุโรเซนเตยานาปริตะอปังตุติ ทุกขินาอันตริเปี่ยวเปญสีวาตะเลเสยสะสวินละวะบันตะตาชะตาเยสีจะกุมีหวนตุผิดจะมาสีกุมตะดีนิโรคาสะอาโกยเสยเย โกไสนะมาโลหิสิญญ์สวดโตสิญญ์อบ้องโตมาเลกินเวจะกงมีหวนตุผิดจะมาสีกงตะดีนิเวยาสะอะอะดานุวาดาเมหิปะรานุวาดาเม ทันตะเบโดกะติเบอะสาสิโกตมะกังโตเบยะบังโตมาเลกิเวจะโกมีหวนตุผิดจะวาสีโกตะดีนิโสกะสะมะญุมะเมนตะโกสิญญ์เว โสยมนังจองจาปุสวยโกจีจินโตมะเลกินเวจะโกมีหวนตุผิดจะวาสีกงตะดีหวนตุโยโกสวะโตติสาสะกะเนปุโลอะโสมิตตานะสิงวาโตจอง อเจมัจจาโกติโกงาผิดต่อมุนายยาวาสีกงตะดีเกชันตาตะโลตัตตะตะโลแท้ปิ๊ดออกมาบาเตยะเนยอกีปี้ส่งยามิ อิงคางาบาโกมโหเกกาตาลีตะบงเนี่ยปัญญายาเนาะตะทิยาวิยาโอมะทอดะชะมานโนวะมัตตะเกตะกายาเตติปะทานะปะหานายะตะโดเบกุปะริปะสิ
Nadiya viya omado dasyama no wa madhagi Nagaya dithi banaya dado bhikkhu paripasi Vigavi brida liva chita chita bido Nadiya advatala lama jibye Oma dhona lo yewa athukhanta yare bhogodi Dandati do mibhya yewa ma athukhanta yare nama jigo Bahanaya pe no chinga Aravadi wa lilimyamya ato abhita gedo lagao Madhagi gita tatve ugao bhyanai Tashyamano miswe laungkhani yade bhogodi Dagito mimiye ugaoma swe launire midao miliyandvigo Nivabino yeyda chenga Aravadi iwa lilimyamya ato abhidhagedu lagao Iwa miwa iwa parthadava matha yutu adu dhalayam Bhikkhu dandara vimyo dvijyao nya bhikkhu amigan thare yogi kuro sendi Dagaya dhiti mimiye siya sema swela nire Dagaya dhiti ture dhya soko Vanga masire ya moma nga lothe tumasire ya madhu lothe Amango mamye naile dagaya dhiti ture dhya soji ko Bahanaya pesya boyam alunga Dado shumu mamu tadideya lakain thaleya Paribhazi adyen vego tho maho dhari gobe Hune dine anyen masan jaliwe Yimyen thantam yamyanyi ato apabhido dhati Vedai bhuno javata khenpaya singuramya tathī dhūdhan lo kare dhūdhan ma mingele zhagāliva Tidhya zhagāliya bhojito vipadana diya horai ma nyena yud soli shibhāli Rivega bhāliya kare siddhā chitta mīdho Mimiye yenwa ma namma jīne athukhaṁ thāyā de bhoguhā Pelo bhoguhā Yenwama nantukhantayare bhogwa vridai eri nanyigo phi phi li nouma adashyamala nyanyan nouma adashyamala Nautaku Kaumaga sabhinigo miswe naukhaniyare bhogwa haleve eri migo vridai nyanyan nyema adashyamala phi phi nyema adashyamala E era upamave Siddha Siddha Mito Yewa Mala Thukhanayare Bhogodi Eri Allo Thukhanayare Lama Yigo Myamya Swe Noma Adha Chantaya Yadalo Babi Vimiye Ughantaka Svenigo Miswe Laukhaniyare Bhogodi Lebe Kaumha Swe Launire Mito Miliyango Myamya Nyingda Bholo Adalo Babi Eri Lube Pritai upamāle bivīra phaya bhāmi nesu mīmī saithe ko bolai no. Mīnuye saithe māle bhe. Yādhāre khanā ngābhā ko khanā ngābhā lo amamamye mene. Ngā yau, ngā nā, ngā khanā. Tumya yāre khanā ko jītā gana tu yau, tu nā, tu khanā yeno. Ngā mahote khanā ngābhā ko ngā lo. Tu mahote khanā ngābhā ko tu lo nire. Alwesi, alweswe, amadi, amaswe chede Takkaya, teithi, teyazoji, shinire Pridai bhadiyazoji Yewa mala thukaya radhalo pridai Mimiro yase tema eri takkaya Teithi snanyi athukhantaya vare Pakaya ula
ကောင်းပါကသဘင်ကိုမိတော်မိလျာနေဆွဲနှောင်းနေကြခံရတယ်လို့ပါပဲအေးဟောဒီနှလုံးသားထဲမှာသက်ကာယဒိဋ္ဌိမိတော်မိလျာနေလည်းပဲနှောင်းမြိုက်ခံနေကြရပါတယ်မခံရဘူးလားအေးတဲ့ကောင်းပါကမိတော်မြန်မြန်ကြီးကိုလိုအပ်တယ်လို့ယင်ဝဆုနေတဲ့ဆန်းမြန်မြန်နှုတ်ဖို့လိုအပ်တယ်လို့ပဲတဲ့ มิโนมีอะไรมิโนสิทธิ์เท่มาสู้ဝင်နေတဲ့ตักกายาทิฏฐิหน้านี้ရှိတယ်ไอ้นี่หลานโกเนี่ยเมียนๆนุ่งไล่ดิเป็นได้บลุนุ่งเอมิโนข้องบอกว่ามีสะเบงโกมีหลองขันยะดะโลเวมิโนณะลงตาสิทธิ์อะเซมมาเลยตักกายาทิฏฐิมีจอกมีเนี่ยนี่ไทหลองนี่ดิไอ้นี่มีเนี่ยดีไทมะทาเนี่ยเมียนๆเลยหญิ้งไล่จ้าบาลุยังมั้ย ပရိသေသက္ကာယဒိဋ္ဌိလံသက္ကာယဒိဋ္ဌိဆိုတဲ့မိတော့မိလျံကြီးသည်ပဂတိညီရတဲ့လှံနဲ့ပဂတိညီရတဲ့မိတော့လို့မဟုတ်ဘူးပရိသေဒီဘဝရင်ဝလှံသုခံရတဲ့ဆိုတာတဘဝတည်းပဲသိမှာဒီဘဝဥကောင်းကနေတကယ်လုံးမိလောင်သောမိလောင်ခံရတာကတဘဝတည်းပဲသိမှာအကယ်၍များပရိသေဟောဒီသက္ကာယဒိဋ္ဌိဆိုတဲ့လှံ သက္ကာယဒိဋ္ဌိမိတော့မိလျံကိုမနှုတ်ဖဲနဲ့မငြိမ့်သက်ဖဲနဲ့များသိသွားရင်အမလီတို့တရားနာပိဋကဘဝသန္တရာတျှောင်းလုံးသိခြင်းဆိုတာမဆုံးတဲ့သိခြင်းနဲ့သိကြရအောင်ပါအတိလွတ်ပါမလားလွတ်နိုင်ဘူးဒါကြောင့်ဘုရားအဲ့ဒီမှာမေးလိုက်တယ်သက္ကာယဒိဋ္ဌိဆိုတဲ့လံကြီးကိုပရိသတ်မဟာတတိပဋ္ဌာန်တရားနဲ့ဆွဲနှုတ်ကြပါ သက္ကာယဒိဋ္ဌိဆိုတဲ့မိတော်မိလျံကြီးကိုမဟာတတိပဋ္ဌာန်ဆိုတဲ့ရည်စင်ရည်အင်းနဲ့ညှိတတ်ကြပါဘုရားဒီလိုပြောတာပဂတိနှံကြီးကိုပရိသတ်ရယ်ဆွဲနှုတ်ပြီဆိုတဲ့အခါတော့သူများကနေကိုနှုတ်ပြီးတရားနိုင်မလားကိုနှလုံးသားထဲမှာဆွဲနေတဲ့သက္ကာယဒိဋ္ဌိနှံကြီးနှုတ်တဲ့အခါကျတော့သူများကိုအားကိုလို့ရပါမလားဘယ်သူကိုယ်တိုင်နှုတ်အောင် ပဂတိမိတော့မိလျံကကိုယ်ကမတတ်နိုင်ဘူးပရိသတ်ကြီးမိတတ်ကခေါ်တတ်မရဘူးလားနှလုံးသားထဲမှာလောင်နေတဲ့ငါမဟုတ်တာကိုငါလုံးဆွဲနေတဲ့သက္ကာယဒိဋ္ဌိမိတော့မိလျံကြတော့သူများကြီးတက်လို့ရပါမလားမသူကြီးတက်ရမလားညံ့ညံ့လားဖြစ်ပြီလားညံ့ညံ့လေးကြီးတတ်ပါတဲ့ဒါဆိုရင်ပရိသတ်ကြီး လာကြီးကိုနှုတ်တော်မယ်ဆိုရင်ဘာလက်နဲ့နှုတ်ကြမယ်ဝိပဿနာမဟာတတိပဋ္ဌာန်လက်နဲ့ဟောဒီမှာအာရပါရဆွဲပြီးတော့နှုတ်ရင်မရနိုင်ဘူးလားမိတော့ကိုညှိမ့်မယ်ဘာရင်နဲ့ညှိမ့်မလဲဝိပဿနာတတိပဋ္ဌာန်ရင်နဲ့ညှိမ့်မယ်လှန်နှုတ်မယ်လက်နဲ့ပြေးပြီးသားပဲမိတော့ညှိမ့်မယ် ยีเลเตပြီးသားပဲဘုရားတော်ဘုရားကြီးအဲ့ဒီတရားဟောမနေဘူးလားကျောင်းကြီးတရားအာမထုတ်နေဘူးလားအာထုတ်တယ်ဒါကြောင့်အာထုတ်တဲ့နေရာမှာကိုကိုကိုခေါင်းပေါ်ကမိတော့မိလျံကိုတခါတည်းမြ мян ညှိနိုင်သလိုလှံကိုမြ мян နှုတ်လိုက်သလိုကိုစိတ်ထဲမှာအာယုံပြုတ်ပြီးတော့ရာသားတဲ့မဟာတတိပဋ္ဌာန်တရားရှုနီးမှတ်နီးများနဲ့ဟောဒီမှာဇဝေနေတဲ့သက္ကာယဒိဋ္ဌိနှံ လောင်နေတဲ့သက္ကာယဒိဋ္ဌိပြီးတော့ကိုမြန်မြန်လေးနှုတ်ပြီးတော့မြန်မြန်လေးညှိမ့်ပါတဲ့ပြိတ္တရေဘာဖြစ်လို့လဲဆိုရင်အတိလွတ်ဖို့ပြောဘာဖြစ်လို့အတိလွတ်ဖို့ဒါဆိုရင်တို့တရားနာပြိတ္တသဘောပေါက်ပြီမို့လားပေါက်ပြီဆိုရင်သက္ကာယဒိဋ္ဌိဆိုတာတော့ဒုပြိတ္တသိပြီးသားပါပဲအခုလဲတော်တော်ရှင်းအောင်ပြောပြပြီမို့လားခန္ဓာ၅ပါးကြီးကိုခန္ဓာ၅ပါးလို့မမြင်မဲနဲ့ ငါယုတ်ငါနာငါခန္ဓာလို့အမှားမြင်သွားရင်ဘာဒိဋ္ဌိဝင်ခင်ပရိသတ်အဲ့ဒီသက္ကာယဒိဋ္ဌိဒုပရိသတ်မှာရှိလားမရှိလားရှိပါဘူးဟုတ်ဘေးရွယ်တည်းကရှိပါတယ်လူမှန်သီးသက်ပရိသတ်ကြီးကိုယ်လက်ထင်းကမုံလေးကလေးလေးဘွားသူအများလူသွားတဲ့အခါကျတော့ပရိသတ်ကြီးငိုတော့ဘလို့ငိုလဲငါမုံပြန်ပြီးမငိုဘူးလား မုန်းတစ်ခုပိုင်တဲ့အချိန်တည်းကကျတော့ငါမုံလို့ဆွဲလာခဲ့တာဟမ်
तभी तभी जी ला रहा बेना ये सांगे ले पाइनो बदु सांगे पहले पाइनो काले पाइनो ठगा तमे पाइना ब्योदा तजी दे पाइनो हरी पाइने इन्हों जा रहो यौजा या तो बदु यौजा ब्यो मेमा या तो राई दिया ले दू मेमा ले हमें मा में दा या रहो तुम्हें या रहो को या रहा है यो ना गो बे बड़े जाए ये रे कौन है ना यो ना ना लो सोए नहीं जा ती असोए ना ने तो नहीं जा अरे ना सोए असोए ने कला तो मिया गो बड़े जाए ना का भारी बाग वाले ना दे ना का ना सोए ना गोई ना दा ना दमी ना दमी ना के वो बड़े जाए दसी समय गोलो बाग वाले तगाया ठीक ठीक मी जाओ मी ले आने नी रहे मलाऊ ना เออลองไล่เตะบี้ดอกบี้เลียนปริตัยอริงามยันที่ปริตัยล้วยๆเลยเนี่ยขึ้นล่นน่ะงาลาไม่ทีเนี่ยฮล่ะบี้ป่วนตัวไปฮล่ะบารู้เลยบี้ป่วนตัวไปโหดาบ่อสาเนี่ยบี้ดอกก็ไปแท้มาไม่ปี่นี่อูสิทธิ์แท้มาปี่ไม่นี่อูล่ะอะอย่างงาไม่ทีเนี่ยทีบี้ป่วนตัวไปซะอะอะมันเมฮล่ะบารู้ละกูว่าณะลงตาเนี่ยมาลองไม่ได้เนี่ยงาซะแต่ตักกายะเดชที่บี้ดอกนี่อ่ะลองไม่นี่อูล่ะเอ้บี้ชื่อเนี่ยตั้วดุรบากูเลย วิกุระโมဟုတ်လားဒါကြောင့်သက္ကယဒိဋ္ဌိနာသက္ကယဒိဋ္ဌိမိเจ้าမိเมียကိုနှုတ်ဖို့ရာညှိဖို့ရာဆိုရင်တော့မဟာတတိပဋ္ဌံတရားတော်နဲ့နှုတ်ပါမဟာတတိပဋ္ဌံဆိုတဲ့ရေစင်ရေအေးနဲ့ညှိပါအဲ့ဒီနီးနေတော့ဘုရားလည်းပြီးခဲ့တယ်ဆရာဘုရားကြီးလည်းဟောနေတယ်မဟုတ်လားဟုတ်ပြီဒါဆိုရင်အဲ့ဒီနီးလေးကိုဘုန်းကြီးတို့ ชุนีมันนี่ก็ไม่เปลาะกินเลยเนเนเลเป็นสินลาจีนะปริตัยเตียนําไปบาเนี่ยแหละยอกีจีส่งยาเมอินกางาบายอกีเตียอ้าทุบีโซเรกะสีวาชาจินโลลาเตียชาจินโลลาเตียอ้าทุบมาတော့ปริตัยปัสสัญญามะลาเตียยามกูอ้าทุบดาตลอดจาบีล่ะฮะอุบาริยะเนี่ย เออเตียอาธุนี่แหละโยคีอ่ะเตียไม่อยากเป็นเนี่ยไปสั่นยาได้ส่วนมั่นล่ะมาถ้าไอ้ปัญจังกูเนี่ยสั่นดูเนี่ยสั่นเตียเอาได้บุญเนี่ยสั่นเตียจันน่ะเตียไม่ตื่นมาบ่ไปสั่นตื่นได้ส่วนนี้ไปสั่นปริตัยกูเนี่ยไม่สั่นกูดูเนี่ยสั่นมาเตียเอาได้บุญเนี่ยสั่นเนี่ยอะแล้วตบบ่พ้นหนูเอ้อล่ะเว้ยปริตัยนะอย่างเตียอาธุไม่โยคีนี่ อาทุเนี่ยนี้นี่แล้วสรเบี้ยนี้ไปท้ามาเลยบุญญีเจอจินะนัมเบอร์1ปี้ส่งยามเองาลีกูซะเปล่าบาเลยปริตัยเล็งกาลีไล่สวดยาโยจีจัมมาโยจีจัมมาเผ่าซวาเสยทาโยจาตื่นๆโยจาตื่นๆชิเปญเมญงาเอออาทุจัง โยคีจัมมาช่องซวาเสยทาโยจาตื่นๆชิเปญเมญงาเอออาทุจังเตียอาทุเมโยคีปริตัยบดุเลยนอกจากดิดิกาลานี้เนี่ยสัจจะยินตักกายาเดชินั่งโก มหาตริปทานเนี่ยနှုတ်မဲ့ယောဂီဟုတ်လားမဟုတ်လားနောက်တစ်ပြောမယ်သက္ကာယဒိဋ္ဌိမိတောင်းမိလျံကိုမဟာတတိပဋ္ဌာန်ရေစင်ရေအေးဝိပဿနာတရားနဲ့ကျင့်မဲ့ယောဂီတရားမြန်မြန်တွေ့ဖို့ရန်အတွက်ပြေဆုံးရမယ်အင်္ဂါဘယ်နှချက်နံပါတ်1ကယုံကြည်တဲ့ပြိတ္တိပြော ယုံကြည်တယ်ဆိုတဲ့စကားလုံးကိုပါဠိလိုပြောလိုက်ရင်ဟုတ်လို့ဥကြခုနကဒီတိုင်းတရားလဲလို့ယုံကြည်တဲ့စကားလုံးမြန်မာလိုပြန်ရင်ဟောဒီမြန်မာလိုပြန်ရင်မှာဆိုပါယုံကြည်တာကိုပါဠိလိုပြောတဒ္ဒဟုတ်တယ်ဒီပြိတ္တိဒီကိစ္စမြန်မာပြန်ကျတဲ့ကျုပ်ကမြန်မာလိုပြန်ပြောတာယုံကြည်ဆိုတာပြိတ္တိသတ္တယောတဒ္ဒဟုတ်မြန်မာပြန်တော့ ओके यूं जी रहते हैं भागो यूं जी रहते हैं
ตัฏฐาเยอธิเบวผู้เห็นพระองค์ยงจีดาเตียะผู้ยงจีดาตังฆาผู้ยงจีดามีมีปิゅเรกุตุกันเนอกุตุกันติเปี่ยวมะตวาผู้ก้องโจซูโจผู้เปลี่ยนขันยะสัญญะบาลุยงจีดานองบวชสิเดสุราผู้ยงจีดาเอ้าก็ตัฏฐาโลขอเลยถ้าไล่ดอกไปได้เตียะดอกอาทุบีสมมาดอกดีโยคีไอ้ตัฏฐาเองงางายะเนี่ยปี่สงนี่ล่ะไม่ปี่สงนี่ ဤဆုံးနေသို့တော်လည်းပဲပြည်တယ်ဤဆုံးနေထဲမှာအဲ့ဒီမှာဘာကိုအဓိကထားယုံရတော့မလဲဆိုရင်တရားအားထုတ်တဲ့ဆိုမှတော့သိတယ်ကိုရှုမဲ့မှတ်မဲ့အားထုတ်မဲ့တရားကိုယုံကြည်တဲ့သဒ္ဓတရားခိုင်ဖို့မလိုဘူးသိရကြည့်တယ်တရားအားထုတ်တဲ့ယောဂီဒီမာသတိပဋ္ဌာန်တရားကိုရှုမှတ်အားထုတ်မယ်ဆိုရင်မာသတိပဋ္ဌာန်တရားကိုယုံကြည်သဖို့လိုတယ် အားတရားတရားမိုးဘုရားဘုရားကြီးနီးနဲ့မိုးဘုံနီးနဲ့အားထုတ်မယ်ဆိုရင်မိုးဘုရားဘုရားကြီးပြတယ်ဘုရားတရားနဲ့ဒီစနစ်ကိုယုံကြည်ထားဖို့လိုတယ်အဓိကတော့ကိုအားထုတ်မဲ့တရားဒီတကယ်လို့ရင်တကယ်တွေ့မှာဆိုတဲ့ယုံကြည်တဲ့သဒ္ဓါသိအေးကြီးပါတယ်ဟုတ်လားမဟုတ်လားကျန်တာမျိုးသုံးပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်တဲ့သဒ္ဓါလို့ဆိုတော်လည်းပဲအဲ့ဒီအထဲမှာမှတရားအားထုတ်မဲ့ယော
ဘုရားရှင်ကိုတော်မြတ်ဟာလည်းပဲဒီမာသတိပဋ္ဌာန်လမ်းစဉ်နဲ့ပဲဟောဒီစေဥစဉ်မှာတောင်းကြနေတဲ့လောဘဒေါသမောဟမာနစတဲ့ကိလေသာတရားစုတွေငါမဟုတ်တဲ့ခန္ဓာကိုငါလုပ်ပြီးငါပြောနေတဲ့သက္ကာယဒိဋ္ဌိတရားစုတွေကိုဒီသတိပဋ္ဌာန်တရားနဲ့ပဲဖယ်ရှင်းခဲ့တာပဲ အဲ့ဒီလိုယုံတော့မလို့ဘူးလားဖယားသားတော်အရိယသံဃာတော်မြတ်ကြီးဒီယဟန်ဒီရောယဟန်ဘိက္ခုနီမယေရောပရိသတ်ဟောဖယားဟောတဲ့ဒီတတိပဋ္ဌာန်တရားနဲ့ပဲဒီရတာနဲ့ယုံနံကိုရှုမှတ်ပွားများပြီးတော့သက္ကာယဒိဋ္ဌိကိုဖယ်ကိလေသာတရားတွေကိုနည်းနည်းကနေများများကိုအောင်ဆင်းအောင်ကျင့်သွားလို့ကိလေသာကင်းတဲ့ယဟန်တာဘဝကိုရကြတာပဲလို့ဟောဒီတရားကိုပဲယဟန်တာတွေလည်းအထုတ်သွားတာပဲလို့တရားကိုပရိသတ်အကျွမ်းမ
ตะยาอาทุกข์ก็อดวนน่ะตุญญะอดวนหอเนี่ยบุญญีอดวนน่ะกูอดวนน่ะนาราแลกูอ่ะกูนาราน่ะบุญญีอ่ะสุขพอน่ะตลอดนาราแลกูเป็นอาทุกข์ดาแลกูอดวนเป็นตลอดไปได้อาทุกข์เองอาทุกข์เองเนี่ยดิโยคีอ่ะตะถาก็จัดลาได้โยคีชี้จักนะโตโตเมี้ยๆตะถาก็จัดๆตัวดาเนี่ยชี้ ราจาเนี่ยมาผ่านก็ซ่าดาเลยส่วนนัมเบอร์ติโกโกไรเนี่ยแม้ฮ้อได้เตียาโกสนิทเตียาเตียามันนี้ชูนี้ได้น้ำมาท้องชูนี้มันนี้มาน้ำมาเลยไม่ได้ญีบุมมาบาเมตอตวานี่ได้ดูเนี่ยไม่ดูล่ะญีบุมมานาโกไก่ตวามาตอนังไคมาเบกุ่ยเมียวุ่ยเบวนเบถั่วตีมาบ่ญีบุมโกปั่นๆไหนๆไม่ไก่ท้าได้ตอได้ตวาได้ตอตะมาหลุเป็น ทีมาเลยแม้กูชุเลยปัดเนี่ยนี้ตะนี้กูเตชะไม่ชุบ่มั่นมะนาเป็นเนี่ยอาทุเตสุดแล้วคาจะมาตุนยาเนี่ยก็ลุ้มๆดีกว่ามาโดตะเกณฑ์ลุ้มเลยเนาะจ้องบ่าวเลยไม่ลุ้มได้กูอ๋อเทศนาลาเนี่ยแค่ญาติเนี่ยเดี๋ยวเราก้าวเนี่ยเตียาเนี่ยจ้องมัดดอมัดดอเว้ยบ่าวบ่าวพ้อน่อเลยไม่ดีไม่น่อเลยไม่ดีกูน่อเลยไม่ดีกูท้อน่อเลยไม่ดีลีตางัวปริไตอาปานีนาอาเปี่ยวนี่ อามาไอ้นี่นี่ซังอ่ะเตียอาทุเตชิมาปิวมาหมอผู้โหชิมาปิวมาเป็นไฉนเลยพอนี่ปิวมาเนี่ยน้อมเลยหมอบ่รู้จะอดอย่างจะต้องลงมาไอ้ไฉนมาปิวดิไฉนมาปิวเนี่ยเอ้อบัวสิบัวสิปิวมาดีเนี่ยหมอผู้เอ้อปิวจินน่ะก็เตียโกตีชามนาတော့ตะเกณฑ์มัดတော့มัดတတ်ดีนะมัดมัดတော့ไอ้นี่โยคีอ่ะไปได้สระตัดล่ะมะล่ะจ่าตัวมะล่ะเอ้อไปได้ลาตรงก็เสียเย ထိတ်တန်လာပြီလေပြီးရောပြိတ္တရေဘုန်းကြီးကတပည့်တော်မှာဘုရားဘိုင်းကအောင်းတော့အစာကြီးကဘယ်လုံးမှမခံနိုင်လို့ပါဘုရားအဲ့တော့ဘိုင်းအောင်းရောဆိုဘာမှလည်းလုံးလို့မရဘူးလေကြည့်လို့လည်းမရဘူးမြင်လို့လည်းမရဘူးအဲ့ဘုန်းကြီးကဘာတဲ့လို့အေးအေးပဲပြောတာပေါ့ဒီတိုင်ကြီးတဲ့ပြိတ္တရေယောဂီကနေရောပလီကြီးလာလို့အမလီအောင်းနေမခံနိုင်လို့လူကောင်းထိတ်တိုက်ပေါ့လို့ဘုန်းကြီးကလှုပ်ရှုပ်မခံလားအဲ့တော့အေ
โยมบลีเพลาเอ้อโยมบลีก็นั่นแหละบุญนี่อโลชุมมาซ้อซี้นี่เปลี่ยนลงเลยเอ้อโยมนี่น่ะก็โกติจาอาตุนี่นี่น้ำมันท่องน่ะတော့มะมัดแต่มะมัดแต่เนี่ยกาจะတော့เปลี่ยนๆเนาะนี้မျိုးโซเนี่ยตะคาเลยโยคีอ่ะจองกีโลโลโยบลีโลဖြစ်သွားจองตองโลโลบลีโลဖြစ်သွားเลยเอ้อล่ะบาอาจาตัวจาอาจาตัวนี่ติยจีเลยพี่တော့สนาเนี่ยก็ทีเตียโกงาติชานามิติชานามะอ่ะมัดโลยาเลย มันโลชาบีสวยงาโลเจนเนี่ยวิปัสสนาญาณตื่นเนี่ยวิปัสสนาญาณตื่นมาเองงาสิเดมาตองญาณนี่เนี่ยกิเลสตาเตียรี่งาหมอบุโลซ้วยนี่เดงาโมดาโหงาโลซ้วยนี่เดตักกายะทิฏฐิเตียรี่โซนี่โหงาเพพวานัยมาปอโซเดขออาปี้เดตถาเนี่ยลาบ่โลเดอนุมาหมอบุเซปริไตยยีตากะญาณหลุโลโหเดเตียกะญาณหลุโลปริไตยกูอ่ะไม่ไล่ไหนนาล่ะอิสีกะลีเนี่ยเว ပြန်သွားတဲ့ယောဂီတွေအများကြီးဟုတ်ပြီလားအားကြောင့်ရှင်တော်မြတ်ဘုရားလည်းဟောဒီမဟာတတိပဋ္ဌာန်တရားတော်မြတ်ကိုတကယ်ရှုမှတ်ပြီးတော့ကိလေသာငြိမ်းတော်မူခဲ့တယ်ဘုရားသားတော်တန်ဃာတော်ရဟန္တာရှင်မြတ်ဒီရဟန္တာမှရှင်မြတ်ဒီနေပင်ဒီမဟာတတိပဋ္ဌာန်တရားစွန့်နေပဲလက်ခံသလိုကိလေသာကိုပဲခွာခဲ့တယ်တရားပေါ်မှာအကျွမ်းမဲ့ယုံကြည်ပါတဲ့ကိုလုတ်အားနေသီးလို့ မတွေ့သေးတာပဲရှိမယ်တရားကတော့ပြိဿယူနီဘာဆယ်ထုတ်အမြဲတမ်းမှန်တဲ့တရားပါပဲမှန်မှန်ဟုတ်လားအဲ့လိုတရားပေါ်မှာယုံကြည်တဲ့သတ္တတရားပိုင်ဖို့လေလိုတယ်ခိုင်ဖို့လေလိုတယ်နောက်တစ်ချက်ဘုရားရဲ့တရားပေါ်မှာအဲ့ဒီလိုယုံကြည်ရတယ်လို့ကိုယ့်ကိုယ်ကိုယ်လည်းကွန်ဖီဒန့်ဖြစ်ဖို့လိုတယ်ကိုယ့်ကိုယ်ကိုယ်လည်းမှန်လို့လေ ဘယ်လုံးနိုင်ရမှာမို့ဖခင်လည်းပဲဘုဒ္ဓဆင်အချမ်းသာပြိဿယအိမ်တော်မကြခဲ့ဘူးလားဇနီးမယားမရှိဘူးလားသားမရှိဘူးလားဖခင်လည်းဒီလိုဘဝကနေရုံးထွက်ပြီးတော့မှဒီကိလေသာတိုက်ပွဲကိုဆင်နွှဲတာတတ်တော့၃၀ငါးနှစ်မှာဖခင်မရှိဘူးလားတကောကလေးပဲနော်ပြိဿယတကောကခြားတာဟောရတာ ဒီဘဝမှာပဲရှေ့ပိုင်းမှာခိလေသာတွေနဲ့နေခဲ့တဲ့ဇနီးမယားရှိတယ်သားရှိတယ်ရွှေနန်းတော်ကြီး၃000ရှိတယ်မောင်မမိတ်သာချမ်းရမ်းနဲ့ပိုင်ဆိုင်မှုတွေအများကြီးရှိတယ်ဒါတွေကိုပဲခွာခြားခဲ့ပြီးတော့ဒီတော်တွေကနေထွက်ပြိတ္တရေဓမ္မတော်နဲ့ဝင်သွားလိုက်တာဖခင်ရှင်ဒီအဲ့ဒီအရာအလုံးကိုစွန့်ခွာပြီးတော့ဖခင်ဘဝကိုမရခဲ့ဘူးလားဒါကိုကိုကိုနာကလေးကအိုးဘာဖြစ်ဖြစ်မိလောင်လောင်ပ
ကိုကိုကိုလည်းပါလို့လေအာလုံးငါငါအားထုတ်နိုင်အောင်ကြိုးစားရမယ်လို့လာတဲ့ကငါလုံနိုင်ရမယ်ဆိုတဲ့ယုံကြည်တဲ့တရားကိုကိုကိုယုံကြည်တဲ့တရားရှိဖို့မလိုဘူးလားမလိုပါဘူးခင်ဗျာအဲ့ဒါလေးရေးကြည့်တယ်အားလုံးနဲ့ဒီယုတ်ဒီနာပေါ်မှာအပင်ပန်းကရှုမှတ်သွားသလိုကိုယ်လည်းရှုမှတ်ရမှာပဲလို့ကိုကိုကိုယုံကြည်တဲ့တရားတရားနဲ့ရှိဖို့လိုပါတယ်အနည်းဆိုရင်တကယ်မှတ်နေတဲ့တရားပေါ်မှာယုံက
ऐ राजू योगी त्यागी रहो में आरी रहो में त्यागी रहो में को योगी मु मशी मु सोए लागरे का देखो आली पमो पन्नाई रहो ठेया माले ऐ भाजिया माले खड़ा दीवा कुठाई लेने लो ठाई कुले साला मलागे नो आला कुले डिस्काउंट चाबी शॉपी हल्ला जाओ लागी सोए लूरी लूरी पीने दे ना बोलने आली ไอ้มาทายมีอาญานี่แต่ก็ช่องตัวเลยสกาจีได้จนถั่วนามันไม่ดีนะนั่นๆผมไม่ถั่วนาลงมาเนาะคนนี้ดูอ่ะนะคิดทําอยู่ทุนน่ะไทยมันไม่เล่นไม่ช่อขอนะไอ้แต่อะไรเงี้ยโยคีโหมั่นไหนตะลองมั่นผมบ่เลยมองว่าเนี่ยสร้างจีไปแล้วโยคีใต้อาเซมมาขึ้นนี่ได้ตะโบเนี่ยหนีเอาเบลุมั่นเบลุมั่นสร้างยอบไปมั้ยตรุอกโลงถ่ายแน่จริงไอ้แต่บ้ามันไม่เจอหรอกกูแลเปลี่ยนมามาเยอะถ่ายมั้ย สังฆามันเล่าตะคันโยคีอีลาวีเทียนเนี่ยตู้ပြီးတော့โยคีကိုရှင်စိတ်တွေထွက်နေပြီစိတ်ကိုမှတ်တွင်တွေ့တယ်မှတ်စဉ်းစားရင်စဉ်းစားတယ်မှတ်စိတ်ကိုရှင်စိတ်ကိုယ်တွေမှတ်အော်အလုပ်ပြီးပါလာပြီเนาะတွင်တွေ့တယ်မှယောဂီတွင်နေတဲ့စိတ်တွေမမြဲဘူးဆိုတာအဲ့ဒီမှာစိတ်ကလေးရဲ့ဖြစ်ပြီးပြတ်သွားတဲ့သဘောကြီးသိနေရှင်းစိတ်လေးပြတ်သွားနောက်စိတ်ကပေါ်လာတာသိနေရောဂီစိတ်ကိုအဲ့ဒီလိုမှတ
ဒီအချိန်မှာတော့ယောဂီမှာခ
नाय नानी में धू नाय नानी में सजो जाए वीरनारी लाभी वीरनारी लाभी योगी खाना शीलो वीरनारी शीला ना याधारे खाना मा बोबू या खाना रे झीलो शीला में ना दिया बोबू तो राली तरी का खाना वीरना सी वो सही हो तो आए अरे वीरना को अल्लो मठाने तू इन्हें तू मान दी आऊ मा जो इन्हें जो मान दी आऊ मा ยินดีที่เนเนติมันติอองบะเป็ดตัวเนเนเป็ดมันติอองเปี่ยวตัวเนเนเปี่ยวมันติอองโยคีมัดนี่วีรณาเลอนิจจาเวสระโยคีโกเรอะกูโกยุ่นน่ะมาตุ่ยโดมเมตุ่ยโดมเมมัดทามัดทาสงฆ์มณีเราตุ่ยพี่ยินว่าเปียนนี่ฮะนะนอกสงฆ์มณีเราจะเราปริตัยโยคีอ่ะอมีนซงวีรณายอมลาพี่ซินอ่าใส่นี่ตะกูโทพี่พระญาณเนตะตรงอ่ะมะทีเมจีตะบาตะคาเนเตียอะตุ่ยเองก็นี่จาซวยลุปาตัวไล่ตา ยันเนตังเงินยานี่ก็เกลุเมียได้ก็เกงาศีตุรโกงรู้เยขွန်อ้าโกปะรอหลุเลยเปียวน่ะยอเกงาดีใจเนาะละกาบ่ดีหูฮอดิจากระดวยเนมาเปงายุ่งนั่นโกนาเจนคันซานี่ยะเดเวทนาโกมัดต่อเมซุปั่นไล่ตายอกีฉีเมียสีเลจากะกูอ๋องซาบี้ยอจาซาโลฉีเมียสีเลยอกดอยอกีอะหิหันตอดาบันผิดตัวบีฮางามะดีดีโอเส่มั่นเมมั่นเมปั่นไล่ตาดูกองเลย ยอกตัวยอดูกองทุเสร็จเนี่ยกုံตัวยอตอดาบันกันนี่ตะกระดากันผิดตัวพี่ยอกีเอริมายอกีสัมมาเสยยะหันมะซงดีโกกุโลนอมะมุนีโกสัมมาไล่ตายอกีปองยินเลซงยอยะหันน่ะอนาคันดีตัวพี่ยะหันน่ะอนาคันดีตัวยอกีเอติโลเวยอกีขันธ์ฆานี่ยะเดเวทนาโกตะคาเนี่ยซวยมะช้อเนี่ยตุเมียเนี่ยก็จ้าซาขันธ์เนี่ยเดจ้ากระดวยเนี่ยมาเรามาตอดาบันตะกระดากันอนาคันอสิ้นเสร็จยะเอาแม่นี่ดา နောက်ဆုံးညဟန်တော်နှလုံးသားကိုကြားတာမစားခင်လေးမှာပဲဆက်မှန်ရဲ့မှန်ရဲ့ကိလေသာကင်းတဲ့ယဟနာဖြစ်သွားလိုက်တာယဟနာဖြစ်ပြီးမိနစ်ပိုင်းအတွင်းမှာပဲကြားကလည်းနှလုံးသားကိုစားလိုက်တဲ့အချိန်အဲ့ဒီမှာပဲပြိဋိဘံစံကြားကြွေးနေမှာပဲတစ်ဆင်းချင်းတစ်ဆင်းချင်းသောတာပန်သက္ကရာကအနာဂံယဟနာဖြစ်သွားတယ်ဒါကြောင့်ယောဂီယုံနံကိုတန်ဖိုးရှိအောင် ဟောဒီတထိုင်တွင်မှာကြိုးစားလိုက်ပါအောင်လို့မောင်းတယ်မိလိုက်တော့ခြားပြီအဲ့လိုပဲတွဲခေါ်ရတာပဲအဲ့တော့မှန်တဏှာကြီးကြော်သွားပြီသူတို့မသိဘူးသသွားတဏှာကြီးကတော့ဘုံမတဏှာကြီးကမဖုန်းကြီးကလည်းအာရဏမဲ့လာသေးတယ်ဟုတ်တဏှာကြီးမဲ့လားလည်းမျက်လုံးနဲ့လည်းဟာကိုယ်ကလည်းပဲဘာမှမပြောချင်ဟုတ်လားပြိတ္တာကြီးစောင့်ပြန်ပြောပြီဆိုရင်လေတဏှာကြီးခွဲသွားပြီတကယ်တကယ်အဲ့တော့တဏှာကြီးကဘုံမကဲယော
ကြိုက်လို့စိတ်ကြိုက်လို့ပြောမထားတော့ဘူးကောင်းသွားပြီလေပြိတ္တာတရားရဲ့သဘောဝေဒနာကိုဘယ်လိုဖိုက်နေစိတ်ကိုဘယ်လိုတွဲမယ်ဆိုတာသိသွားတဲ့အခါယောဂီပျော်သွားလိုက်တာပြိတ္တာရေကျွင်းပြောနေနောက်ဆုံးနှစ်နာရီလောက်ထိုးတော့ကိုယ်ကိုယ်လည်းမခံနိုင်တော့ကိုယ်ကရှုံးပြီးရတယ်ကိုယ်ရေမထိုးရသေးဘူးခင်ယောဂီတို့တရားဖြုံးနေကြအောင်ပြန်မှမှာဆိုလို့နောက်တစ်ချိန်ကျမှဆက်လုပ်တာပေါ့နိုင်နေကြ
ไปได้ตนนาอีติท่านเลยแล้วตัวฉิเจ้แม้ฉิเจ้เตียเปล่าเลยโยคีใส่แท้มาซ้อๆว่าดุนาเนี่ยนายวะไปท่านเนี่ยมั้ยรู้ทินทาได้หมดล่ะมันน่ะบาไปตะเกณฑ์เนี่ยนาเลยเปียอะคุณนายท่านเนาะบาลุท่านโนยาเลยตลอดๆๆกูขันนากูตึกฉิดล่ะตึกฉิดเนาะงาท่านนายเนี่ยนามาเว้นามาบรรดาธิวุฒิว่าเวทนาอะเย็นจั่วไปแล้วช่วยนี่ล่ะเออพ่อยี้ด้วยขอรอป้ามาล่ะอีท่านจะเจอกูโกโกจุจีบา อาดีตรองกองเตียเอาอาทุฑะเล่จะย่าเยตั้วบะสิงาดิย่าอ๋ออาทุเมโลกูยุคเนี่ยกูสิทธิ์กูนายอ๋อกระดาเตียเนี่ยไข่อ๋ออสาเรกะมองเห็นหาบาเอ็งนูละยงจีเนี่ยกระดาเตียเนี่ยอาทุยอกีนี้กันโซรามะยะเบี้ยเนี่ยหนองมาอาเตียเยอำมันตะบอกองกองนี้ยะเลยยะพี่เนาะตัวกระดาดีนี่ดอกตาจีโกขึ้นนี่ล่ะบ่ได้เลยดีล่ะนี่ซ้อมอ่ะสิเนาะจีฮ้อเนี่ย เอ๊ะดอกตาจีโก้เออแล้วบริษัทပြောကြတာနံပါတ်1ဘာလဲပြည့်သွားမယ်အရေးကြီးဆုံးမဲ့တရားတွေ့ရင်လည်းယောဂီပြောဘာလဲပြည့်သွားမယ်အဲ့ဒါပဲတရားကိုယုံကြည်ရမယ်တရားပြတဲ့သံဃာကိုယုံကြည်ရမယ်ကိုကိုကိုလုံနိုင်စွာရှိတယ်လို့ယုံကြည်ရမယ်အဲ့ဒီယုံကြည်မှုဒါညီစားပါသည်တရားတွေ့ဖို့စပါနံပါတ်2ကကျမ်းမာတဲ့ပြော
अगु लुरे दिया आठ दे लो ग्योराम्याला दिया शुम दे लो ग्योराम्याला फेदों में रुदिया तो आठ मनु मैं सखा मन हो दे मरने न मैं गुआ दिया बारे ने आठ मा आम जी मैंने आठ लो या मा फेमा दिया शा माने दिया शा कुमा दे दीखा ना मावे दिया शा मा फिर ने दीखा ना का अस्तारे का ब्रिंदा ये ना था उन्हें ना स्वा आ มันไหนเนี่ยมัดซวนอาชีพบ่รู้ล่ะนาซวนอาสรแล้วนาไหนนาไหนมานายเนี่ยตติกะฉะจิ้งโหดีเตียเนี่ยตะบงโหชิ้นออกนาไหนเนี่ยซวนอาชีพนี่บ่รู้เด้จำมาอีก้าวนี่บ่รู้เด้มัดซวนอาสรแล้วนาเตียก็ตะเกอลุลุลุจิ้งปริไตคันนากูบ่มากูก็เนี่ยญาณมณีล่องจำมาอีก้าวนี่บ่เลยบ่รู้ล่ะอะกูดอดๆแมะๆปริไตญะมาไหนก็มาขึ้นนี่ล่ะเตียอ้าท้วยนี่อัตตะยีมา ဟုတ်လားမဟုတ်လားအိမ်မှာလူကိုလူရှာဖြစ်လာပြီဆိုရင်ကိုကိုယ်တိုင်နဲ့ဂျိတာသွားကျင်တာပြီအရင်ကလေးညာလေးအိမ်မှာပြောရင်ဟိုနေရာပါလီနေရာမရှုံလို့လို့ဂျိတာသွားစီကျင်လာပြီဟုတ်လားအဲ့တော့ပြိတ္တာကြီးတရားအားထုတ်တယ်ဆိုအမှန်ကတော့နေတကယ်ကိုကျမ်းမာကြီးကောင်းတတိကောင်းငယ်တုံးရွယ်တုံးတန်တုံးမြန်တုံးအားထုတ်တိုင်တဲ့အချိန်အကောင်းဆုံးပဲအဲ့လိုမဟုတ်ဘဲနဲ့ခင်ပြိတ္တာကြီးဘုန်းကြီး
ဟောကြီးရတာဟောနေတာသူကကြားတဲ့ချက်မကြားတဲ့ချက်အေးပေါ်ကြားတဲ့ချက်မရကြားတဲ့ချက်ပေါ်လာတာကပရိသတ်အိုးပြီးတော့နားထိုင်တဲ့အချိန်မှာဟိတ်တာလာတာကိုဟောလားမဟုတ်လားအဲ့တော့ဒကမကြီးအားထုတ်နိုင်တာဆရာတော်ဘုရားကိုခွင့်တောင်းရအောင်မယ်ဘုရားတပည့်တော်ဟာအိယာနဲ့လင်းမအသိမြေလို့သွားလဲပါရစေဝါပြီလဲပြီဆိုမှတော့ပရိသတ်မှတ်ဖြစ်တာများလားအေးဖြစ်မှာများအဲ့ဒါကြောင့်ပရိသတ်ကြီးချမ်းပါတဲ့ ယောဂီပြည့်စုံရမယ်ဒုတိယချက်ဒီရိတာမသွားခင်မှာကိုယ်ခွန်အားကိုကျမ်းမာရေးကောင်းအရင်လို့ပါအဲ့ဒါကောင်းဆုံးပဲပြိတ္တာရေးတာရောင်းရင်ကိုယ်အိမ်လားဖြစ်တာလားကိုယ်နေတဲ့ရှင်လို့နေလို့ရလားသာကျင်သလိုသာပဲအများကြီးတို့ကိုလိုက်နိုင်အောင်အသာလေးကဟောဒီရုပ်နာကိုကျမ်းမာရေးခါတိုင်းတဲ့ပုံကောင်းအောင်လုပ်သွားအခုကပြိတ္တာခုနကဒကမကြီးတယောက်ရှောက်နေနှလုံးရောဂါရှိတယ်နှလုံးသွေးကြောကျဉ်းတော့မောတတ
लीजिए जो को ले अंदर को शुभ ममा ने लीजिए बीरो जो हम लोग जिन्हें जिन्हें भी आले दिया सका हुए ये ने सिला तो दिया सका मत दुआ निकाल दुआ ने इंजन यो जब फाउंड आवे तब मैं दिया सका याद ये कार्य तो काम आपो ची मारी तो โลภะยอมมาแล้วไอ้นี่งาดองเนี่ยตะตองเนี่ยเปี่ยวเสียชินีล่ะไม่เปี่ยวมาတော့โทสะဖြေအောင်မလားဖြေတော့ပြိတ္တိုင်ไอ้งาดองเนี่ยตะตองเนี่ยไม่มีหาดากูก็ปริตัยโลภะเนี่ยဖြေเสียไม่ရှိโทสะเนี่ยဖြေเสียไม่ไอ้หมาโหอโลโลวตัตตาหานี่ไอ้หมาปริตัยอนิจจทุกข์อนัตตาเนี่ยเมียนอ๋อฮ้อไล่โหยัดอ๋อมัดไล่ไปซวยเองอโลโลสึกก็ชันดาไม่ตัวเอาล่ะชันดาตัวนี่ไอ้တော့ปริตัยยิตาลายินสึกบาละบาตะเกอาทุ่ยิน စိတ်ကြောင့်ဖြစ်နေတဲ့ယောဂာတွေအများကြီးကြောက်ပါလေအဲဒါကြောင့်စိတ်ကြောင့်ဖြစ်နေတယ်လို့သိတဲ့ယောဂာကိုပြိတ္တိုင်စိတ်နယ်ပဲပြန်ပြီးတော့ရအောင်ကုပါစိတ်ကြမ်းမာရေးကိုအဲ့ဒီလိုကုပါချုပ်ကြမ်းမာအောင်လည်းပဲတရားမှတ်တဲ့က၄နှစ်စွမ်းရှိအောင်ကုခါအားတွေကောင်းအောင်လုပ်သွားပါဘုရင်တို့ဆိုအခု ပါပဲတော့တဏှိစီစီပါပလနဲ့စီဖြစ်ဟာပြီးတွဲဒါလေးတော့တွဲရတယ်ဘာဖြစ်ကိုကကိုနေရာမဟုတ်ဘူးလေဒကာရမကတ္တဝဲဘုံမြာမင်းတဲ့တယ်မတဲ့တယ်မတဲ့အသာရှောင်းဘုံမင်းပဲကိုเจ้าမဟုတ်ဘူးနေရာကိုအိမ်ရာမဟုတ်တဲ့အတွက်ပြောရင်ပြောရင်မပြောရင်ပြောဒီတော့ကြသွားမဲ့ခွန်အားကိုအစိုးရတရားကြိုဖြစ်လာတယ်အခုကတော့တော်တော်များများပြိတ္တိစိတ်ညစ်မှရိတ်တာသွားတာများတယ် เอี้ยยังเพิ่นมายึดตาตัวดาเนี่ยเอ้ยมาซ้าลุ้นๆเลยเพิ่นไปเนาะสิทธิ์นี้คนรู้แน่มาเนี่ยจะเราง้าง้ายึดตาตัวนี่ดาก้องนี่ตัวสึกก็เลยเปาะเลยยุคก็เลยจาเลยพอยอดเตียนเนี่ยตุยต้องได้ทองลูกก็တော့หืมหนออีอ่ะหมองมันน่ะไม่ติบ่าวขาจาล่ะอะหลุผิดแต่ดิถ้าอย่างยุ่งจีได้ตะถาเตียนนี่ตะคู่เนี่ยเตียนอัธุโลช่วยบ่เหนื่อยบ่บาบาปี้สงบ่เนาะจำมายีก้องบ่เนี่ยดูบาดิ အဲကြောင့်တကယ်တွေ့ကျင်နေဆိုရင်တကယ်တရားအားထုတ်မယ်ဆိုရင်တရားအကောင်းပါစေ
ยามมาอีขออาปิตรงมานัมเบอร์3ว่าผ่องซัวตึกทาเปียวตึกอีจีเลยเนาะมายาตาทียะเจนเนี่ยสีบัวยีมามายาปริยเนี่ยเล็บปัดลุยามบาเนี่ยดากูตะโบเปลุมวยยีมาเล็บปัดลุยามบาทีตะคิดไม่เอาเปียวเองตูเนี่ยคนเนี่ยด้วยเฉยมาเลยเปียวลุยามบา ဒီကောင်ဆောင်လုံးလေလွားမျိုးလွမ်းလာပြန်ပြောပြောပြောရတယ်ဟုတ်လားဘုရားတို့ပြောနေတာမှန်ပြီးပြောကြည့်တာပါဟုတ်လားအဲ့လိုပြောလို့ရတယ်တော့တရားအားထုတ်တဲ့အချိန်မှာအဲ့ဒီမာယာပါဋိယလေးမပါရဘူးတရားအားထုတ်တော့တို့ယောဂီတွေတွေ့ရတာဘုန်းကြီးနဲ့လာတွေ့နေတာဘုန်းကြီးဆိုတာလည်းပဲပြိဿရေတရားပြနေတဲ့ဘုန်းကြီးနဲ့တခြားဘုန်းကြီးတရားပြနေတဲ့ဘုန်းကြီးကယောဂီတရားရရေးအတွက်အားလုံးနဲ့လိုက်ဖက်တဲ့
ตีจาอาดุเนี่ยโยคีซินตุมะลาแลพุ่นญะขอเลยนะโยคีพาเมียชอกเสียชื่อเลยพาเมียน้ำมะเลดาชื่อเลยพุ่นญะขอมีเลยอะละบาเมียตะบี้တော့พ้องนาไปนามัดแต่คามาพ้องนาတော့ตีไหนเลยเปียไปนามะตีรู้เปียอะละตะบี้တော့เลยสิทธิ์เนี่ยจะจู้ซาပြီးတော့မှတ်နေတာပဲဘယ်လိုလုပ်ရမလဲတကယ်မကြီးพ้องนาตีเนี่ยพ้องนาလေးကိုตีတယ်အဲ့ဒါချစ်ပြီးပြန်လာမှတ် ไปนามติดเอาอ้ํามันเนี่ยกูอโลโกทีเตียนนี้มาเป็นหมั่นนี่จาเยตีลานี้เนี่ยสะมัดสะมัดไอ้นี่มาผิดจินโนเนี่ยยาจินโนเนี่ยโลบะเนี่ยไม่ตัดเนี่ยเมียไดลุงๆก็ไม่จินตัดเนี่ยโทราเนี่ยไม่ผิดเนี่ยปอยาปอยายุบเนี่ยนันนี้ก็ส่องแม่ส่องแม่ยอกี้ยาเลยเนี่ยอ๋อพ่อเนี่ยไกลไลน์นี่ชะไปเลยตะเกณฑ์มัดเนี่ยหลูไอ้โลไกลไลน์จ้ะတော့ไม่มัดเนี่ยหลูอะไรตูได้ชอกฉินเลยฮ้มๆเนี่ยตะบี้ก็เลยชอกเสียเลยช
योगी दी अन्यायी शीत रोले ब्रिगरी कोले श्या मासूरो श्या बाऊ तो ब्रिगरी धीमा माया दाधिया तो चना ले लेनो या मैं दिया मां लेनो या तभी तो भैया पाऊना उम्मा ने भैया पाऊना ले यहाँ ने भैया बिना उम्मा ने भैया बिना ले यहाँ ने भैया तो नहीं था कोई ना पाऊना ने बिना लिया भूम बलुची तो उसको ली ना बंद भी लो मैं मैंने पाऊना लिया गायों में बिना लिया गायों में मैं पाऊना ने बिना तभी तो भाई मां निहाल लू लिया भैया ने तभी तो अरे बनो नो आ मने ने ऐसा जो कर गए इन भाईना पाऊना ने बिना निहाल लू ले लो शेन लो अरे निहाल लो वहां पे आओगे छोड़े हो किस छोड़े को आने और देने बोले नहीं तू अब बहुत आई ना जाने को आती थे यो जी ना माया तुम यहाँ से आओ को शॉप जाने होंगी को ला ले ना बोले नहीं होंगी तो ला जाने लूंगी के जाने लूला मंदिर बहुत यहाँ जाने होंगी जो ऐ लो बने हम हम बियो लो ऐ जाने बियो ले ये ऐ लो ऐ खाई ना पाऊना हो बने हो तो लो लू नहीं ना बियो लू सो लू थोमा तो मिया वो चाऊने मत खाले कोंचा बियो जी चाले लू जी ले कोंचा गए ना लू बे मोला हम चाऊना ऐ बियो ये ना माया तातिया मलुया बुले तके नाले मन नाले लो शाओ बियो संभा तके नाम ले ना वो नाम ले रे ले हम हम खा बियो नान्याओ बियां दे आओ शाओ ऐ रा मा दिया तुई अजय तो ले होइ लो ले वैपरी दे अभी ने याना ना मुझो की ऐसे ऐसे हो अको मती दे दो योगी का अम्मा वो शाओ लामा हिलो मम्मा ने धामा ने दे धागा रो मम्मा ने सम्मा ती ऐसे याँ हिलो सम्मा दो ना होइ का खाईलाई छापिया है तो याँ ते याँ ट्वीट ने योगी भी माया ना थी या दिन याँ से भियारे लोगों मलो याबू सेमिला पावो योगी आमे, नम्बर दो बने भी जो आमे, क्या माये कौन आमे, नम्बर दो बने भी जो आमे, माया तातिया लिप्त यो सो शौथारी लुकिया में, योगी क्या मा शौथा सीता चूजा ट्वेन ट्वेन, अरे ले, चूजा ट्वेन ले जा, चूजा ले जा उच्चो पाली लो जोए बाले, लोगना เนี่ยชี้เอาอยู่ว่าเอาตะบิ้วเปล่าเหวริยะหอบบาเลยลงละเวเปล่าๆเวริยะเวเปล่าๆจูซาอ้าทุบเด้อซะวริยะเวถ้าอย่างโยคีนี่ยุ่งจีเด้อตะราเตียปี้ซုံเมจำมาเยก็เลยก้าวเมซ้อๆเปล่าๆมายาตาเตียไม่ศีบุเสียกรรมฐานเสียเนี่ยอมันนี่เปล่าอมันนี่ช่องหน้าบีลัญญ์อมันบ่ช่องหน้าเนี่ยอาคามอี้จีซုံก็น้อมได้เพียงวริยะไส้ตติไล ที่ใครยินเอาสุยามีวริยะอ้ากองบุโลบาลี
အရေးကြီးဆုံးမှာပဲပရိသတ်ကြီးပညာရေးကိုစာမေးပွဲအောင်မှုကြိုးစားနေတဲ့အကြောင်းသားအရေးကြီးဆုံးပါလေဝရိယပဲစီဝါရေးကိုစီဝါငွေကြီးတွေချမ်းသာဖို့ရှာနေတဲ့လူတယောက်ဘာအရေးကြီးဆုံးဒီတိုင်းပဲတရားတွေ့လို့တရားရှာနေတဲ့ယောဂီသူတော်တွေဘာအရေးကြီးဆုံးဝရိယအရေးကြီးဆုံးပဲတရားတော့အားကောင်းနေချမ်းမာရေးလည်းထောင်းထောင်းပြီးပဲ มายาตาเตียะเลปะสิบาวุโดดวริยะเตียะก็นี่มะมัดตะเล่มัดตะเล่นี่งึกกั่วขันธาสิตุมาเบมาเตียะตื่นนี้นี่มาสิตรบยาอีเปิกะปริตัยมัดฉินเนกะมัดนี่มัดฉินเนกะมะมัดกูเอดิติชิงโนญองเลยไม่ถ่ายเนาะไม่ถ่ายเนาะกูสรว่าปริตัยยุคกะน่ะไม่ถ่ายน่ะสึกกะเย็นๆนี่ล่ะ ตาเตียะมาถ่ายไปมั้ยคุณโหนี่ปวาไปยุ่นนี่ไล่มั้ยโหลเนี่ยณีซะล่ะกูโหลเว้ยจมอนี่เป็นมั้ยเนี่ยมาไอ้ไม่ถ่ายเนาะอ๋อบะเดียวขึ้นล่ะเนี่ยเนี่ยปริตัยนี่ตุ้ยไล่ตาซ้อๆกันแล้วคุณโหนเนี่ยเตียะเนาะทางนี้ก็ต้องน้ําเลยจมทางนี้น้ําเลยซ้อๆมาโหเนี่ยถ้าจะตุ้ยล่ะกูก่มมาดิจองจุล่ะตุ้ยล่ะจมติเตตุ้ยล่ะตุ้ยล่ะอ๋อปริตัยตะคันนี้กัดกูมั้ยฮะพ่อนี่โหล่ะอะตรุโหล่ะนี่
मश्योबाने खाना को शीरा बनाए लू खाना मामो को फिर खाना ने नारे दबो कैदे दबो मशीबुला इंगा मुझे चाऊयो मशीबुला फिर याई मौला हलो आ चाऊ याई मौला हलो आ खाना शीबी सोमा वेदना शीरा कोटिया थेला โอ้เออยอกิตัวเรามีๆปริไตวิญญาณนี่ก็ไม่คันနိုင်ล้นเนี่ยกะวริยะนี่ช่อตักข้าวพี่တော့เปลี่ยนตัวได้ดิตะกะสิทธิ์ดิมันနိုင်ล้นเนี่ยกะมามาดิสิทธิ์ดิเวมั่นเนี่ยดาเวဆိုတော့สิทธิ์ดิโหมันနိုင်ล้นတော့สิทธิ์แท้จะวริยะช่อเปลี่ยนตัวได้ดิโหล่ะโหล่ะไอ้แต่ปู่โซดาชีดิเนี่ยมันนี่ไอ้มันดาวนูตัวซ้อดาหมูดาวนูซ้อมั้ยဆိုมันนี่နိုင်มู အမေကြီးကြီးတယ်လို့ပြိတိုက်ကိုအစင်မပြေတော့သမင်းညာငယ်ကြိုက်ခဲ့တာမိနေပြီဟုတ်လားအခုကျတော့သူကဓာမျိုးအိမ်မှာစာတာမဟုတ်ဘူးဒီလိုနေတတ်တာမဟုတ်ဘူးကြောတောင်ရားတဲ့ဗာအမေပြောလိုက်ကြတဲ့သုံးတယ်ဟုတ်လားတရားလာအားထုတ်ပါလို့သူတို့ကသူတို့ပြိကနေထွက်လာတာကြားဟုတ်လားအဲ့တော့ပြောချင်တာကအရာရာတိုင်းကိုသိခံပြီးတော့ဝရိယနဲ့ဖယ်ရှားပြရတယ်ငါလာအားထုတ်တာဗာလဲအဲ့တော့ဘုမောကတော့ကြောင်းမှာယော
ဒီလာလာပါလာလုတ်တာလေတရားလာအလုတ်တာပါဗျာမပြောဘူးလားဟုတ်ဘုမတော်ငုံမေးတယ်ယောဂီတို့သိကြပြီလားဘာလာလုတ်တာလေတရားလာအလုတ်တာပါဟုတ်ပြီဒါဆိုရင်လေလို့ကိုယ်အိမ်လာရိတ်တာလားရိတ်တာရိတ်တာဆိုတော့ကိုယ်အိမ်လို့ကိုယ်ဖြစ်နေတာဖြစ်ပါ့မလားအဲ့တော့သားစရာအစင်မပြေဘူးငံသွားတယ်ပေါ့သွားတယ်နံသွားတယ်ဆိုရင် ဘာမှမျက်မှောင်ကြီးကျုပ်ပြီးတော့အန်ကျုပ်ပြီးတော့မကြည်မနှမဖြစ်နေနဲ့ဇုံလေးအသာကြကိုယ်ရင်ဘက်ကိုသာပုတ်ကိုယ့်အကိုပြန်ပြီးဟဲ့နင်ဘာလာလုတာလေအဖြေအိမ်မှာရှိနေမယ်လို့ဘာပြန်ရှိနေတရားနာအားထုတ်တာနင်ကောင်းကောင်းစားဖို့လာဓမ္မမဟုတ်ပဲတဲ့ဒီကံနဲ့ဒီကံနဲ့နင်ကောင်းကောင်းစားရင်ကိုယ့်အိမ်မှာနေကိုနေအစ်တက်ကိုကောင်းကောင်းစားရတာပေါ့ဟုတ်တယ်မလား အေးမပြောဘူးမလေးညာလုံးအေးမပြောဘူးဘာခံရလဲဟောလိုက်တာဟိုဘာမှလည်းစူးလိုက်တာစိတ်တွေကိုညစ်ပါလေဘာညာပြောမနေနဲ့အေးမပြောဘူးစိတ်တွေညစ်လာပြီဒေါသထွက်လာရင်ပြိတိုင်းဘယ်သူမှတရားခံမကြနဲ့ကိုယ်ရင်ဘက်ကိုဖိနင်ဘာလာလုတာလေဟောပြန်ပြောလေအကောင်းဆုံးဖြေစီမှတ်တာဤသာလာလို့အစင်မပြေတာဒီတိုင်းပြိတိုင်းဘယ်သူမှမျက်စောင်းကြီးထိုးပြီးကြည့်မနေနဲ့ဘယ်သူအကြောင်းမှပြောမနေကိုယ်ရင်ဘက်ကိုဖိ
เนี่ยเตียละอรุณะสังฆะไอ้บุญหมอบุเอี้ยงไอ้บานี้อกุโลอภิเฉทถลิมเอ้อล่ะอารมณ์นี่วริยะย่อลายยอกีไดผิดตะบาเลยเอ้อวริยะโกมองเนี่ยถ้าโธเมษวาพะย่าเรามาเมนาสินติกะนี่ต้อเด้มาตะคาเลยอสาอีซางัดเป็ดพี่รออโยบ่อีเนเนอธิรองจิ้งเงดีดาเบ้งาก็พะย่าเอ้จะต้อเรียนนี่เราไม่ย่อแล้วบ่ฮล่ะ ငါဘုရားနန်းတော်လေးကမောင်မမိတ်တန်တော့အစင်မရှိတဲ့အမျိုးသမီးတယောက်ဘာဖြစ်လို့ဒီလောကနာမခံနိုင်ရမှလဲလို့များဆုံးမလိုက်ညံ့ညံ့မပြောင်းဘူးလား
အဲ့ဒါပဲဒါကြောင့်ဝရိယကိုပြင်းပြင်းထန်ထန်ထားပါအဖြစ်ဖြစ်အောင်ကြိုးစားမယ်ရအောင်ဒီကံပြီးဆိုရင်လည်းနဲ့ကြိုးစားအားထုတ်မယ်လို့ဆုံးဖြတ်ထားပါတဲ့အဲ့ဒါဆိုရင်ယောဂီတရားတွေ့ဖို့အများကြီးနေသာသွားပါပြီယုံကြည်တဲ့သရာတရားလည်းရှိတယ်အဲ့ဒီအချိန်မှာသီလနဲ့ဖြူစင်နေပြီမာသတိပဒံတရားကိုလည်းကိုယ်ပေါ်မှာရုပ်ပေါ်မှာစိတ်ပေါ်မှာသဘာဝဓမ္မတွေပေါ်မှာအဲ့ဒီလိုမျို
ကျမ်းပါရေးကောင်းမှုမာယာတာတိယကင်းဝရိယတိယပြင်းထန်စွာမှတ်ပြီဆိုရင်တော့ယောဂီနောက်ကကြိုးစားတွေ့တွေ့ပြီးဖြစ်ပြင်းအဲ့ဒီအင်္ဂါယတ္တကြီးရင်ရာတရားကအကောင်ကျမ်းပါရေးကလည်းလိုက်နိုင်မာယာတာတိယလည်းကင်းဝရိယကလည်းထပ်ထန်စွာနဲ့မာတတိပဋ္ဌာန်ကိုမှတ်ပါများရင်ဝမ်းမိုက်မှာမှတ်ရင်လည်းဝမ်းမိုက်မှာစိတ်ကလေးကဒီသမာဓိရင်းငြိမ်း นาทีเดียวมาเนี่ยนาทีเดียวมาสิกขณียะดีสมาธิเนี่ยยิงนาได้อาการแจ่นน่ะไม่เยอะเนี่ยพ้องนี่เนี่ยยุคนี้เนี่ยพ้องมีผิดผิดตัวได้ตะโบกูไอ้นี่ตะไถเนี่ยมาเว้ยล้วยในเนี่ยวินมีถั่วตัวได้ตะโบเนี่ยจาลีมาแล้ววินลีนี่อ่ะวินมีผิดๆผิดตัวได้ถั่วลีนี่อ่ะดีลีหมอบู้สุดะตะโบกูหวายอยู่ยุบเนี่ยป่ายๆไหนๆติกว่าเนี่ยถ้าอย่างพ้องยุบเป็นยุบยิงไม่ลุกเปี่ยวชุบตรีตาเนี่ย สมาธิตีลายพ้องเนี่ยเป็นเนี่ยยุบตองมามันยิงไม่ลุกเนี่ยตีนี่น่ะหมอบุยิงๆนี้เนี่ยตีนี่น่ะหมอบุผิดบีผิดตัวได้ตะโบเว้ยโซดาก็ปริไตยเอริไอ้สิ่งย่องยินตีบาบีตีดาตีเบลิงวิปัตตนาญาณลุขอบาดิบาเลวิปัตตนาญาณยาได้ไดก็ไอ้นี่มาปริไตยยาณีเนี่ยยุติยาตักกันได้ผิดบีผิดเตตะโบเว้ยสิเด ဖောင်းတဲ့ယုတ်ကလည်းဖောင်းပြီးဖြစ်ပြသွားတဲ့အသိယုတ်တွေကပေါ်လာအသိယုတ်ကပိန်နေပိန်တဲ့ယုတ်ကလည်းဖြစ်ပြီးပြတ်သွားတယ်ဟောငါတို့ရတာတဲ့ယုတ်နံခန္ဓာကြီးဟာအဟောင်းယုတ်ဒီစိတ်ဒီပြောင်းတော့အသိယုတ်ဒီစိတ်ဒီပေါ်အသိယုတ်ဒီစိတ်ဒီကလည်းအကြာကြီးသိတာကိုပြန်ဟောင်းအောင်းမနေတကယ်တမ်းကတော့ယုတ်ဟောင်းယုတ်သိစိတ်ဟောင်းစိတ်သိတွေပဲပြောင်းလျက်ပြောင်းလျက်ဆက်တည်နေတာပ
ငါသာတကယ်ဟုတ်ရင်ငါပိုင်လေးရမပိမာနေဘူးငါခဏလေးဖောင်းတာလေးပြောလို့ပါပြောရင်မရနိုင်ဘူးလားအခုရမှာငါဒုံးလေးရမနာပါနဲ့ဦးငါခဏလေးခဏလေးပြီးရင်ပြောက်သွားမှာပါပြောလို့ရမှာဒီဒါကြောင့်အဲ့ဒီမှာအမှန်သဘောကိုဉာဏ်နဲ့တွေ့ဖြစ်တာနဲ့ပြတ်တာပဲရှိကြပဲမြင်သွားတယ်ဆိုတာကြတော့အဲ့ဒီမှာပြိဿဝိပဿနာဉာဏ်လို့ခေါ်ပါလေ တရားအားထုတ်ပြီးဆိုပါတော့မဉ္ဇဉ်ဘုညာမယယင်အောင်ဖြစ်ပြက်ကိုမြင်တဲ့ဉာဏ်လောက်တော့ရဖို့လိုပါတယ်ဓမ္မသာလင်ယောဂီဆိုတဲ့နာမည်နဲ့လိုက်ပါမယ်ရှင်းပြီလားလိုက်ဆိုယုံကြည်ကြမ်းမှာယုံကြည်ကြမ်းမှာရှောက်သွားစိတ်ထားရှောက်သွားစိတ်ထားကြိုးစားတွင်ဖြစ်ပြမြင် ငါအင်အားထုတ်ကြောင့်မှန်ပြီနော်တရားတွေ့ရင်လည်းယောဂီသောသောစကားလေးနဲ့ပြန်ဆက်ပြောရင်နှလုံးသားထဲမှာကိန်းနေတဲ့ငါမဟုတ်တာကိုငါထင်သူမဟုတ်တာသူလို့ထင်အမှားမြင်အမှားသိနေတဲ့သက်ကာယဒိဋ္ဌိတရားစိုးကိုဟောရင်စိတ်အစဉ်ကနေမြန်မြန်လေးဖယ်ရှင်းနေတယ်ဆိုရင်အာထုတ်တဲ့တရားပေါ်မှာယုံကြည်ပါ ကျမ်းမာရေးကိုဂရုစိုက်ကောင်းအောင်နေပြီးတော့ကြိုးစားပါမာယာတာထီးယလက်ပတ်မှုတွေကိုရှောင်ရှားပါဝရိယတရားကိုထပ်သန်စွာကြိုးစားအားထုတ်ပါဒီလေးချက်ညီရင်ဖြစ်ပြညာဆိုတာယောဂီတထိုင်အတွင်းအပေကင်းဖြစ်ချင်းအရိယာတကယ်ပါရမီပြည့်ရင်တထိုင်နေတော့ဟောဒီတရားကအရိယာလမ်းကြောင်းပေါ်ရောက်နိုင်ပါလေ ဒီအရိယာလမ်းကြောင်းမရောက်ရင်တော့ဖြစ်ပြီးပြတ်တဲ့သဘောပဲရှိတယ်အမှန်လေးတိသွားရင်တော့ယောဂီဆိုတဲ့နာမည်လှလှလေးနဲ့ဂုံတရနဲ့အဲ့ဒီအချိန်ကြမှာဟပ်မိပါလေဟပ်မိအောင်လေကြိုးစားကြပါတဲ့ဘုန်းဘုရားကရတဲ့အချိန်ကိုရသလောက်ဟောပေးပါတယ်ဆရာတော်ကြီးကတိုးတိုးဟောစရာတော့ကျုပ်ကမင်းနဲ့ငားတယ်ရှိသွားပြီဟုတ်လားအဲ့တော့ဆရာတော်ကြီးကစကားနဲ့နားထောင်ပြီးသားရအောင်ဒါလောက်ဆိုရင်ပြည့်စု
ပြေတော်မီဆိုခမုန်တရားသိင်္ဂါရမဆိုတော့ဘူးဒီဆင်းမလင်းလေးကိုအလုံးလုံးမယ်အားလုံးတင်မလင်းခွေထိုင်မယ်ဆိုင်တလို့ထိုင်တင်မလင်းခွေထိုင်တဲ့အမျိုးသမီးတွေကတင်မလင်းခွေထိုင်အမျိုးသမီးတို့ကျွန်းကျွန်းထိုင်နေတဲ့ထိုင်ထိုင်နေနေပြောမယ်တင်မလင်းခွေထိုင်နဲ့နံပါတ်1ခါလေးဖြောင်းဖြောင်းထားတဲ့လက်ကလေးကိုဘယ်လန်လေးအစီအချံညာလန်လေးအပေါ်ကင်းတဲ့ တင်မလင်းခွေထိုင်ခါလေးပြောင်းပြောင်းတာဘယ်လန်လေးအစီအချံညာလန်လေးအပေါ်ကင်းဓမ္မမွေအဲ့လိုမလုပ်တဲ့ဘေဘတ်ဓူးပေါ်မှာဘေဘတ်လက်လေးကိုတင်ညာဘတ်ဓူးပေါ်မှာညာဘတ်လက်လေးကိုတင်ဟောတင်မလင်းခွေထိုင်ခါလေးပြောင်းပြောင်းတာခေါင်းလေးတစ်ခါပြန်တင်လိုက်တော့ဟောခေါင်းလေးတက်ပြီးပြီဆိုရင်မိမိရဲ့မျက်လုံးအစုံကိုမိတ်လိုက်ပါတော့ ဖုန်ကြီးနဲ့မကြီးနဲ့ဘုရားနဲ့မကြီးနဲ့မပြည့်လို့လဲဆိုရင်ကြည့်ရင်အာယုံထဲမှာမျက်စိမြင်သမျှပေါ်လာရင်ဘယ်လိုမှမှတ်လို့မရပါဘူး။ဒါကြောင့်စိတ်ကလေးဘယ်ပို့မလဲ။ဟောမိမိရဲ့ဝမ်းပိုက်ကိုစိတ်ကလေးပို့ကြည့်ပါ။ချက်တဲ့ဝိုင်ဝမ်းပိုက်လောက်မှာစိတ်ကလေးပို့ထားလား။ပို့ထားပြီဆိုတဲ့အခါကျတော့ဟောယောဂီဘာလုံးပါလဲ။အဲ့ဒီဝမ်းပိုက်ဒီအခုတခုံလုံးငြိမ်နေပြီမဲ့လို
ပင်ကြသွားတဲ့ရုပ်သဘောရှိတယ်။ပင်ကြသွားတဲ့ရုပ်သဘောရှိတယ်။ဝါပိုက်ဆိုတဲ့ပညာကြီးကိုဖယ်ထားလိုက်။ဖောင်းနေတဲ့ရုပ်နဲ့ပင်ကြသွားတဲ့ရုပ်ကလေးကိုဖယ်လိုက်မလား။ဖောင်းတက်လာတဲ့အခါကျတော့စိတ်ကလေးနဲ့ပဲဖောင်းတာကိုသိနေ။ပင်ကြသွားတဲ့အခါကျတော့စိတ်ကလေးနဲ့ပင်တာကိုသိနေ။စိတ်နဲ့သိအောင်မလိုက်နိုင်ရင်ဖောင်းရင်စိတ်ကလေးနဲ့ဖောင်းနေ။ရှင်လိုက်။ ပင်ကြသွားရင်ပင်နေရှင်လိုက်ဒါလေးကိုမှတ်ကြည့်ပါဒါပါပဲဒီနေရာမှာယောဂီကိုတခါနဲ့ပြောပါမယ်ဖောင်းမှန်တိမဖောင်းနေလို့မှတ်ပါပင်မှန်တိမပင်နေလို့မှတ်ပါတစ်ခုတိနေဝိပဿနာပဲနှစ်ခုလုံးတိနေဝိပဿနာပဲဝိပဿနာမှတ်တယ်ဆိုတာမိတဲ့အခါမိမယ်တိတဲ့အခါတိမယ် မိသားကိုပိုင်အောင်မှတ်မမိသားအတွက်ကြောင်းကြမဆိုင်နဲ့ကိုယ်အလိုကိုယ်လုံးနေရင်မှတ်ရင်နဲ့မှတ်ရင်နဲ့မိသားလေးနဲ့သိလာလေးနဲ့ဟောင်းနေပိနေဒါလေးပဲယောဂီမှတ်နေရောပါပဲအရှင်ဘုရားရင်ဘာဖြစ်လို့ဖောင်းတာနဲ့ပိနေတာမှတ်ခိုင်းတာလဲစောစောဟောသလိုပါပဲဖောင်းနေတဲ့ရုပ်သဘောလေးဒီ ဖောင်းတက်လာပြီးတော့ငြင်းငြင်းလေးတင်းတင်းနံမှုပါဘူးပိန်သွားပါလေအဲ့ဒီဖောင်းနေတဲ့နေရာလေးမှာစိတ်ဆိုင်လို့တည်သွားရင်ဖောင်းနေတဲ့ရုပ်ကလေးရဲ့စဖောင်းလာတာတဖြည်းဖြည်းနဲ့ဖောင်းလာတာနောက်ဆုံးဖောင်းကားသွားတာလေးတည်ပြီးတော့အဲ့ဒီဖောင်းနေရုပ်ကြီးချက်ချင်းပဲပြတ်သွားတဲ့သဘောလေးကြီးတည်နိုင်ပါလေဒါကြောင့်ဖောင်းတာနဲ့ပိန်တာကိုဘာကြောင့်မှတ်ခိုင်းတာလဲဆိုရင်မိမိရတာနဲ့ခန္
ပြီးတော့ဒီပေါ်လာတဲ့ဖြစ်ပြီးပြတ်သွားတာသိတယ်မယ်ပင်ရဲ့ပေါ်လာမယ်ပင်ရဲ့အစ်စ်ပေါ်လာတဲ့ယုတ်ကလည်းပင်ပြီးဖြစ်ပြီးပြတ်သွားတာသိတယ်မယ်ဒီသဘောလေးကိုသိအောင်မခိုင်းတာဖြစ်ပါတယ်အဲ့ဒါဒီပင်လေးသတိပဋ္ဌာန်နဲ့ပြောရင်ကာယ ตนายจ่อๆโยคีอ่ะถ่ายท่าได้ขาจ้ะเนาะขานาโกก็เลยขาเนี่ยแหละซิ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 สะจ้อก็เลยโทดโลโลดูก็เลยไก่ตโลโลสมองอ่ะเตียนนี้ตโลโลยินบะเทวตะคันซะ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 เนี่ยหัวเนี่ยโทนี่ตโลโลเนี่ยโทนี่ตโลสัตว์ดิเนี่ยเปียงเนี่ยเดียวไม่ดูเลย เวทนาတွေနဲ့ယောဂီအခုချိန်မှာရှိနေပါလိမ့်မယ်เวทนาကတကယ်နှိမ့်ဆက်နေပြီဆိုရင်အဲ့ဒီနေရာကိုစိတ်ကရောက်နေတဲ့အတွက်ဖောင်းတာနဲ့ပင်တာကိုဘယ်လို့မှမှတ်လို့ရမှာမဟုတ်ပါဘူးဘယ်လိုဖောင်းတာနဲ့ပင်တာမှတ်မရတော့အောင်เวทนาကနှိမ့်ဆက်နေလို့စိတ်ကเวทนามาပဲရှိနေတယ်ဆိုရင်လည်းပဲယောဂီဆွဲမလျှော့နေရှိနေတဲ့အဲ့ဒီနေရာရောက်နေတဲ့စိတ်ကို
สู้ๆได้เลยซ้อมเนี่ยมัดได้คํามาเนี่ยตายเห็นใกล้ดีนายนาดิปูเห็นปูดิตีนดิเนี่ยท้องเห็นท้องเนี่ยขันธ์5เนี่ยแหละขันธ์5เนี่ยอันใดนี่เวสิกขลิก็หยุดไปแล้วไม่ใช่ไม่ไม่ไอ้นี่เนี่ยนี่มันเป็นสิกขลิก็หยุดไปแล้วไม่ใช่ไม่ไม่ไอ้นี่เนี่ยนี่มันเป็นสิกขลิก็หยุดไปแล้วไม่ใช่ไม่ไม่ไอ้นี่เนี่ยนี่มันเป็นสิกขลิก็หยุดไปแล้วไม่ใช่ไม่ไม่ไอ้นี่เนี่ยนี่มันเป็นสิกขลิก็หยุดไปแล้วไม่ใช่
अरिमा वेदना अलीजा वेदना मम्येगु सुरा योगी को ढूँगाऊँ तलोंने वे ट्रिगवाने योगी न्यानी वे वेदना में पुमे सुना जिधर में बोलना तो पुनिया मामो अलो मो योगी अतरीका नहीं ले खाजा रो तूरा यो यो रा यो टी रा यो प्या रा यो प्या रा यो हाँ अकों लोगों ती नी ले अरिमा वे ओ वेदना अलीजा हो लाई ना सुरा योगी वेदना नुबादना अतरी बता माले ट्वि माले ဖောင်းနေအေးစူလိုက်ကြည့်ပါတချို့ကဖောင်းတာကိုမှတ်လို့ရတယ်ပိန်တာကိုမတိနိုင်တဲ့အခါကြောင်းကြဆိုင်တယ်မဆိုင်ပါနဲ့တစ်ချက်သိရင်တစ်ချက်ပဲမတိပဲနဲ့ဖောင်းတယ်လို့မမှတ်ပါနဲ့ပိန်တာကိုမတိပဲနဲ့ပိန်တယ်လို့မမှတ်ပါနဲ့တိမှမှတ်ပါတိတဲ့အပေါ်မှာမှန်ရင်နဲ့သမာဓိတည်တာဖြစ်ပြီးပြတ်တာမြင်ပါလိမ့်မယ် ဒီရှင်မှာယောဂီအများဆုံးမှတ်ရမှာကဝေဒနာနုပါဒနာတတိပဋ္ဌာန်နဲ့များပါလိမ့်မယ်။ယောဂီမှာဝေဒနာတွေခုချိန်မှာတရားနဲ့တရားမတူတဲ့ခံစားချက်မျိုးစုံနှိမ့်ဆက်နေပါလိမ့်မယ်။ဆွေမလျှော့ပါနဲ့။ခန္ဓာရှိတယ်။ဝေဒနာရှိပါပဲ။ဝေဒနာကိုသိသွားရင်ခန္ဓာရှိတာတောင်မှကျေစွတင်စရာလို့ဖြစ်သွားတတ်တယ်။အဖြစ်လို့လဲဆိုရင် ဒီဝေဒနာကိုမသိလို့ခန္ဓာကြီးကိုကောင်းတယ်ထင်ပြီးတော့တွေ့တာနေတာဒီဝေဒနာရဲ့အမှန်တရားသိရင်ခန္ဓာရတာတကယ်မကောင်းပါလားဆိုတာကိုယောဂီသဘောပေါက်သွားလိမ့်မယ်တကယ်ဒီဝေဒနာကိုကြောက်တဲ့စိတ်တရားနဲ့ချောသွားလိမ့်မယ်အော်ဝေဒနာဆိုတာလည်းမြဲတာမှမဟုတ်ဘူးဖြစ်ပြီးပြတ်သွားတာပဲဆိုသိသွားလိမ့်မယ်အဲ့ဒီအချိန်မှာယောဂီရဲ့သဒ္ဓါတရားတွေပိုအားကောင်းလာလိမ့်မယ် ဝေဒနာကိုမှတ်တဲ့အခါမှာပျောက်ခြင်းနဲ့စိတ်လောဘကြီးနဲ့လည်းမမှတ်ရဘူး။ပေါ်ရာပေါ်ရာစိတ်ဆိုင်ခါမှတ်ပါယောဂီများ။ပေါ်နေတဲ့ဝေဒနာခံစားချက်ကိုပဲစိတ်ဆိုင်ပြီးတော့မှတ်ပါ။ပျောက်ခြင်းလိုက်တာလို့မမှတ်ပါနဲ့။နှိမ့်စက်နေတဲ့ဝေဒနာရဲ့ တစ်စင်းပြီးတစ်စင်းဖြစ်ပြပေါ်ရာပေါ်ရာကိုသိအောင်မှတ်ပါတချို့ကြတော့မခံနိုင်တော့ဒေါသနေဖြစ်နေတယ်ခဏလေးတော့မှနားလိုက်တာဒီဒုက္ခခဏလေးတော့မှနားလိုက်တာဒီခါစသည်ဖြင့်ကိုခံစားနေရတဲ့ခံစားချက်ဝေဒနာနဲ့ပဲဒေါသနဲ့တွင်းပြီးရံဖြစ်နေတဲ့တာနဲ့ရှိပါတယ်ဒေါသနဲ့မဖြစ်ပါနဲ့ခန္ဓာရှိလို့ဝေဒနာရှိတာပါတယောက်ထဲမဟုတ်ပါ ဟုတ်ပြီအဲ့ဒါဆိုရင်ဘယ်လိုမှတ်မလဲ။ဩငါဘဝတန်တရာမှာခန္ဓာတွေအချင်းချင်းရအောင်တဏှာကက်ခဲလို့ခန္ဓာရလာတာ။ဒီခန္ဓာမရရင်ဒီခန္ဓာမှာပဲငါတဏှာကုန်အောင်တရားကိုကြိုးစားအားထုတ်မှဖြစ်မယ်။ဒီဝေဒနာမလို့ခြင်းတော့ဒီခန္ဓာမရမှဖြစ်မှာဒီခန္ဓာမရှိရင်ဝေဒနာမရှိနိုင်ပြီးတော့ခန္ဓာမရှိကိုမရဖို့ဆိုရင်တော့ ဘဝတွေမရနိုင်အောင်ဖြတ်ပြီးတဲ့ဝိပဿနာတရားကိုငါအခုကြိုးစားမှအထုံးမှရမယ်လို့ပြိတိုင်းအဲ့ဒီလိုလေးပြန်တတိကပ်ပြီးရင်ပေါ်ရာပေါ်ရာလေးပဲတတိကပ်မှတ်ပါမိနစ်လေးနည်းနည်းလေးနဲ့ဘာဖြစ်မှာလဲလို့ဝရိယကိုမလျှော့ပါနဲ့မိနစ်လေးနည်းနည်းလေးအတွင်းမှာလဲကိုယ်ပါရမီကုသိုလ်ကံစွမ်းအားကောင်းခြင်းတရားဆိုတာတွေးနိုင်တာပါပဲ ရှင်သာရိပုတ္တရာမထေရမြတ်ကြီးတရားရခဲ့တဲ့အချိန်တုန်းကဒါသာအောင်တပုတ်လုံးမဟုတ်ပါဘူး။ခန္ဓာလေးသဘာဝနာကြပြီးတော့မှပါရမီကပြန်ပြီးတော့လှုပ်ဆွနိုင်တာတတိတိကယုံနံကိုရှုမှတ်လိုက်တာနဲ့တထိုင်အတွင်းမှာပဲကိလေသာတွေစတင်ပြီးတော့ကင်းသွားတဲ့အခြေလေးဆိုတာအမှန်ရှိခဲ့ပါတယ်။ဒါကြောင့်ကြိုးစားလိုက်ပါဦး။
โกมุยายีมาขึ้นนี่ดาโกอดีสิทธิ์ที่เอามัดทันจะเราพยายามรูปัตตนาตติปัฏฐานขอเลยสิ่งเดิมมาดุริดาจานะสินสารมัดมะญาโกติเอามัดนี่ดาจะเราสิทธาลุปัตตนาตติปัฏฐานขอเลยแล้วเยกุขันธ์ษานี่อะไรเวทนานิยสงเนี่ยตบอโกติเอามัดนี่ดาจะเราเวทนาลุปัตตนาตติปัฏฐานขอเลย ญาญาจายาซาเดตวาระเนี่ยอายุสงไหนมัดตาจะเนาะธรรมานุปัสสนาตติปัฏฐานขอบาเลยเอริตติปัฏฐาน 4 ตริปทานมันนี่ดาบาเวอดีตองเราภาวนาในบินะบามาเนี่ยไม่ติดรู้สออาเมเสียไม่รู้ตะคู่ติปิแล้วตะคู่มีเนี่ยเอ้อล่ะตริปทานเตียาก็มัดนี่ดาเวตะจูอ่ะภาวนาในบินะไม่ติดรู้เวทนาอยู่ในปอนี่เลยสอไอ้อะเตียาหมอกูเทนน่ะถ้าอย่างเมสวาพะยาก็ภาวนาบินะติติเวทนาก็ติติสิทธิ์ก็เวติติจาราดิญินาดิเวติติบาติติ ตีนี่เดเอริตะบอเนี่ยเนี่ยอ่ะผิดไปเป็ดนี่ล่ะสรอกตุยได้ตุยได้โยคีเนี่ยเตียตุยตาโตเปล่าเนี่ยตัวจอกบากูมั่นๆมหาตริปัฏฐานโกมั่นนี่ดาเป้อกูโยคีบะนอกอาจาโหวันตาโกก้าวเลยจริงๆมีเนี่ยบวรเองก็นี่15มินิตเอาฉิงนี้โกที่15มินิตเนี่ยมาตริปัฏฐานเตียโกตีปี้တော့มั่นนี่เลยสรเองก็อฉิงพี่ เตียมั่นนี่แหละโยคีผิดนี่ตองยันนี่แหละโลภโทสะโมหะมานะกิเลสตาริโห15มินิตหลอกเป็นနိုင်เลยสรอกว่าเนเนนี้ทีนเอาไปแม้อัญญีบาเป้ตะนี้ตะนี้ไอ้หลูเรากิเลสตาโห15มินิตหญีเอามาทิ้งနိုင်เลยตุยอัญญีบาเป้ถ้าจังกุตุสรณีนี่โลไม่ใช่กู โอ้บ่าวนี่นี่ฮะตะบอกนี่ตะบอกนี่ยาวเองอุ๊ยเนี่ยจ่าบาเมียเองไอ้นี่โมบ่าวนี่นี่สุมิแล้วยีอุ๊ยนี่ปิดตัวมาดุเลยฐานะทีนะภาวนากุตุนี่ไอ้นี่ดอเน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 สุยินสุยินเนี่ยเป็นกุตุยีอุ๊ยนี่ปิดตัวมาเป็นแกอาลุสงฆ์มันเนี่ยปิดบาบีเตียผ่องไหลโหยัดบาบีอฉิงเนี่ยตะเบี้ยนี่ลุเนี่ยได้ด้วยบ่าวนี่ดอเราสุยิน ตาจินตะเล่มเลยโทษขึ้นมาเลยตะลองว่าไม่จินตะได้ตะจันเตียสกัญญาเนี่ยลาแกมันเลียหลุดนี่ก็อสงปิตาปิตาหึตะจันเตียสกัญญาเนี่ยอเนกสุดลูลีอาทิละขันโลยาไปปิตามาปิตาไปไปมันเลยปิตาไปเนียเนี่ยปิตาไปลาบ่เป็นหลุดออกล่ะ อิมายะธัมมานุธัมมปฏิปัตติยาโพธังปุเสมิโพธังปุเสมิครอไลยาบิยาบิพ่อพ่อเสียได้ไปด้วยสอเม ยังสมัยเนาะพุทธังปุเสมิปิยังตถาคตธรรมังปุเสมิปิยังตถาคตสังฆังปุเสมิปิยังตถาคตด้วยสมโลยาได้ด้วยสมเอิมายะธัมมานุธัมมปฏิปัตติยาโพธังปุเสมิอิมายะธัมมานุ ธัมมปฏิปัตติยาธัมมังปุเสมิอิมายะธัมมานุธัมมปฏิปัตติยา